ਕਿਵਾਬਿਆ ਸੋ ਜਰ ਦੀ ਨੇ ਬਿਓ ਬਿਆ ਬੀ ਤੋ ਮੈ ਅਚਾਉ ਯਾ ਰੀ ਗਾ ਆ ਦੀ 3 ਲਾ ਬਾਈ ਨੇ ਮਾ ਬਾ ਨਾ ਜਰ ਕੈਪਸ਼ਨ ਮਾ ਯੀ ਥਾ ਦਲੋ ਬੇ ਆ 3 ਲਾ ਬਾਈ ਗਾ ਬਲੋ ਲਾ ਲੀ ਫਿਟ ਮਲੇ ਆ 3 ਲਾ ਬਾਈ ਮਾ ਬਾਰੀ ਫਿਟ ਨਾਈ ਮਲੇ ਆ ਪੀਰ 3 ਲਾ ਬਾਈ ਟੋ ਆ ਯੈ ਰੀ ਆ ਰੀ ਬਲੋ ਯੀ ਬਾਈ ਯਾ ਰੀ ਬਲੋ ਯੀ ਲੋ ਲੋ ਯਾ ਮਲੇ ਪੀਰ 3 ਲਾ ਬਾਈ ਨੇ ਮਾ ਫਿਟ ਪੋ ਨੀ ਮੈ ਕੋ ਯੇ ਅਚੀ ਚੀ ਨੀ ਕੈਨ ਚੀ ਨੀ ਬਾ ਨਿਆ ਆ ਆ ਲੋਂ ਨੀ ਬਾ ਦਾ ਜਨੋ ਬਿਓ ਬਿਆ ਬੀ ਤੋ ਮਾ ਫਿਟ ਬਾ ਰਨ ਥਰੂ ਲੀ ਬਿਓ ਬਿਆ ਬੀ ਤੋ ਮਾ ਬੋ ਦੀ ਡੇ ਯੀ ਰੋ ਮੋ ਬੋ ਨੋ ਦੀ ਡੇ ਯੀ ਰੋ ਜਨੋ ਅਚੇਨ ਯਾ ਲੋ ਸ਼ੇਨ ਜਨੋ ਬੂ ਯੋ ਲੇ ਯਾ ਬੀ ਮਾ ਟਿਨ ਬੇ ਬੀ ਮੈ ਆ ਸੋ ਅਕੂ ਆ ਰੋ ਜਨੋ ਨੀ ਨੇ ਗਾ ਆ nelly overall li run through li jino pya pya bi ma bo na a lo mu pya pya bi ba me 3 la bai nga cha ro jino ri belo myo la phet le so ro di 3 la bai ta la long so ye kala myo otot da li twe bo na di 3 la bai 3 la bai win jin 3 la bai win jin so ye otot da li atwin ga lu tot tot mya mya ga sait ayan shou wa tat de sait ayan shou de so ra ga ho sia ye lu su ma ro ho poun man sait shou sia yi ro shi ma bae da ro mhan ne တို့ဝိမဲ့ဒီ3လပိုင်းမှာလူတော်တော်များများဖြစ်ကြတာတခုကဘာဖြစ်တယ်လဲဆိုတော့စိတ်နဲ့ပတ်သက်တဲ့ပြဿနာတခုဖြစ်တယ်။စိတ်နဲ့ပတ်သက်တဲ့ပြဿနာဆိုတာစိတ်ထဲမှာရွေးချယ်ရခက်ခဲရမျိုးတွေဖြစ်နေတတ်တယ်။နှစ်ခုရွေးချယ်ရခက်ခဲနေတဲ့ပုံစံမျိုးလေးမှာပါနေတာ။ဥပမာမိတ်ဆွေကအလုပ်တစ်ခုလုပ်နေသူဖြစ်မယ်ဆိုလို့ရှင်ဒီ3လပိုင်းထဲမှာကိုယ်နေနေကအဲ့အလုပ်ကိုဆက်လုပ်ရင်ကောင်းမလား၊လက်လျှော့ရင်ကောင်းမလား၊ရွေးချယ်ရခက်ခဲနေရမျိုးတို့စိတ်ထဲမှာစိတ်နှစ်ခွဖြစ်နေပြီးတော့ဥပမာလုပ်ငန်းဒီလုပ်ငန်းလုပ်ရင်ကောင်းမလား၊ဒီလုပ်ငန်းလုပ်ရင်ကောင်းမလား၊စိတ်ထဲမှာတွေးဝေနေရမျိုးတွေဖြစ်နေတတ်တယ်။အဲသုံးမဟုတ်ကအလုပ်ထွက်ရင်ကောင်းမလားအလုပ်ပြောင်းရင်ကောင်းမလားအလုပ်အပြောင်းလဲလုပ်ရင်ကောင်းမလားသာသဖြင့်အဲ့လိုမျိုးကိုယ်အနေနဲ့ကတခုမဟုတ်တခုရွေးချယ်ရခက်ခဲနေပြီးတော့စိတ်ထဲမှာတွေးဝေစရာတွေများနေမယ်လာလေးတခုဖြစ်တယ်လို့သတ်မှတ်လို့ရတယ်ဒါကြောင့်မလို့ဒီ3လပိုင်းထဲမှာလူတော်တော်များများစိတ်နှက်ခွဖြစ်တတ်ပါတယ်အဓိကတော့စိတ်နှက်ခွဖြစ်တတ်ပါတယ်စိတ်ထဲမှာရွေးချယ်ရခက်ခဲစရာအကြောင်းရင်းနှစ်ခုပေါ်လာရတယ်ဒီတင်တိုင်းတိုင်ကောင်းမလားဒီဟာတိုင်ကောင်းမလားသာတဲ့ပြည့်စိတ်ထဲမှာတွေးဝေပြစ်တာမျိုးတွေဖြစ်တဲ့ငါနိုင်ငံရောက်သွားရင်ကောင်းမလားငါဒီမှာပဲလုံးလုံးရင်ကောင်းမလားသာတဲ့ပြည့်စိတ်ထဲမှာတွေးဝေရတာမျိုးတွေလည်းဖြစ်တဲ့အဲပြောချင်တဲ့သဘောတရားတော့ဗျာဒီ3လပိုင်းဆိုတဲ့အတော်တာလေးအတွင်းကကို့အနေနဲ့စိတ်ထဲမှာဒွိဟာဖြစ်เสียရွေးချယ်ရခက်ခဲเสียစိတ်နှက်ခွဖြစ်เสียကိစ္စမျိုးနှစ်ခုဇက်တိုက်ကြုံရတာပါတယ်ဥပမာခြေနဲ့ပတ်သက်လို့ဆိုလို့ရှိရင်လည်းကိုယ့်ရဲ့စိတ်ထဲမှာဒါဥပမာငါပြတ်ရင်ကောင်းမလားသို့မဟုတ်ငါရှေ့ဆက်ဘလို့ဆက်သွားရမလဲစသဖြင့်တွေးဝေနေရမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့တွေဒါအချမ်းမင်းအဖြစ်စိတ်ထဲမှာမိတ်ဆွေတို့ရဲ့ဒီ live ကိုကြည့်နေရဲ့မိတ်ဆွေတယောက်ချင်းစီတိုင်းရဲ့စိတ်ထဲမှာမှတ်ထားရမှာကဒီ3လပိုင်းကစိတ်လေးစရာများတဲ့ကာလမျိုးလေးဖြစ်တယ်။စိတ်ထဲမှာအတွေးများပြီးတော့စိတ်နှက်ခွဖြစ်တတ်တဲ့လတစ်ခုဖြစ်တယ်လို့သတ်မှတ်လို့ရတယ်။ဒါ3လပိုင်းအတွက်ကိုကျွန်တော်ပြောရအောင်နော်။3လပိုင်းတော့ကိုကျွန်တော်ပြပြတာเนาะအဲဆိုတော့เนาะ3လပိုင်းမှာဒါစိတ်နှက်ခွဖြစ်တာမျိုးကြီးများသွားဖြစ်ကြုံရတဲ့ပိုင်းအဲဒီနေရာမှာတော့ main ကိုထုတ်စရာရှိတယ်ဟိုဆရာရဲ့ဒါလူတိုင်းဒီဘက်ကအမြဲစိတ်ယုတ်စရာကြီးကြုံနေရပါကြုံနေရတာပဲအဲစိတ်ယုတ်စရာကြီးတော့ဖြစ်နေမှာပေါ့တော့အဲ့လိုမျိုးကြီးတော့ဗာပြန်ကျွန်တော်ပြန်ပြောစရာမျိုးရှိတယ်အာမှန်တယ်ဗျာဟိုစိတ်ယုတ်စရာရှိတာမျိုးမှန်တယ်တိုးရင်မဲ့ကျွန်တော်ပြောတာကဒီ3လပိုင်းဝင်းကျင်ဆိုတဲ့အတော်တာအတွင်းကဒီ3လပိုင်းမှာကတဲ့3လပိုင်းမှာဗာပေါ့နော်3လပိုင်းမှာလူတော်တော်များများကစိတ်ထဲမှာအလိုဒွိဟာဖြစ်စရာကြီးအရန်ကိုကြုံရတယ်ငါဒီဟာလုပ်ရင်ကောင်းမလားဟိုဟာလုပ်ရင်ကောင်းမလားငါဒီလုပ်ငန်းလုပ်ရင်ကောင်းမလားငါဒီလုပ်ငန်းလုပ်ရင်ကောင်းမလားငါအလုပ်ထွက်ရင်ကောင်းမလားအလုပ်ပြောင်းရင်ကောင်းမလားအဲစသဖြင့်အဲ့လိုမျိုးတွေးဝေးနေရမျိုးတွေပေါ့နော်အဲစိတ်ထဲမှာအလိုဒွိဟာဖြစ်ပြီးတော့မှဟိုဟာဒီဟာဘာညာစသဖြင့်အဲ့လိုမျိုးစိတ်ထဲမှာဒွိဟာဖြစ်နေတာမျိုးတွေအရန်ကိုများတက်ပြီးတော့မှကိုယ့်ရဲ့စိတ်အခြေအနေနဲ့ပတ်သက်လို့ရှိရင်3လပိုင်းကတော်တော်လေးကိုအဲ့လိုစိတ်ကတိကောက်ဖြစ်စရာတွေအဲ့လိုစိတ်ကတိကောက်ဆိုတာကဟိုဘာရဲ့လို့ခေါင်းစဉ်ကြီးကြီးမားမားကြီးတက်စရာမျိုးမဟုတ်ဘူးမရှိဘူးဗျာအဲ့လိုစိတ်ချုပ်နေရတာမျိုးပဲအဲ့လိုမျိုးပဲအဲ့လိုမျိုးပဲဟိုဘယ်လိုပြောရမလဲတော့မသိဘူးဗျာဒါကတော့ခံစားမှုမှတော့သိလိမ့်မယ်စိတ်ထဲမှာတစ်ခုမဟုတ်တစ်ခုအလိုမကျနေရမျိုးဗျာအဲ့လိုဘာလို့အလိုမကျလဲလို့ခေါင်းစဉ်တက်စရာတော့မရှိဘူးဆိုပေမဲ့စိတ်ထဲမှာတော့အစင်မပြေနေရမျိုးပဲအဲ့လိုပုံစံမျိုးဖြစ်တတ်တယ်ဗောနော်ဒါ3လပိုင်း3လပိုင်းမှာစိတ်အခြေအနေပေါ့နော်အဲ့လိုမျိုးအခြေအနေမျိုးရှိတာဒါကြောင့်မလို့လူတော်တော်များများကဒီ3လပိုင်းထဲမှာစိတ်တွေတွေးဝေတတ်ပါတယ်အဲစိတ်ထဲမှာစိတ်နှက်ခွဖြစ်တာမျိုးတွေဖြစ်တတ်ပါတယ်အမှန်နဲ့ဆရာရေးတဲ့အမှန်နဲ့ဆိုလို့ရှိရင် share လုပ်သွားပါနော်မှန်နဲ့ဆိုလို့ရှိရင် share လေးနှိပ်သွားပါလက်သေးလေးပေးသွားပါဗျအသေးလေးပေးသွားပါ share လေးလုပ်သွားပါ like and share လေးလုပ်ပြီးတော့မှအားပေးလို့ရပါတယ်ကျွန်တော်ခုလက်ရှိပြောပြနေတာက3လပိုင်းအတွက်ကံအခြေအနေကိုကျွန်တော်ပြောပြနေတာဖြစ်ပါတယ်ဆိုတော့3လပိုင်းအတွက်ပေါ့နော်ရေဒီယာကြီးလည်းကျွန်တော်နောက်မှာဆက်ပြောဖို့ရှိမယ်3လပိုင်းနဲ့ပတ်သက်တဲ့ကံအခြေအနေလည်းကျွန်တော်ပြောဖို့ရှိမယ်ဆိုတော့like and share လေးလုပ်ပြီးတော့မှအားပေးသွားလို့ရပါတယ်ဗျ။လာလုံးမယ်နော်။အဲ့လိုမျိုးရှိပါတယ်။မှန်နေစရာအေးတယ်။ Okay ပါဗျာ။ Okay ပါဗျာ။ဟုတ်အဲ့လိုမျိုးရှိပါတယ်။ဆိုတော့နောက်တစ်ခုကထပ်ပြီးတော့မှပြောစရာရှိတယ်။3လပိုင်းနဲ့ပတ်သက်လို့စီးပွားရေးအခြေအနေပေါ့နော်။ဒါ3လပိုင်းမှာစီးပွားရေးအခြေအနေပေါ့နော်။
โอเคရှင်းလုံးကကျွန်တော်ပြောသွားသလိုပဲဒီ3လပိုင်းထဲမှာလူတော်တော်များများကရွေးချယ်ရခက်ခဲတာမျိုးတွေဖြစ်တတ်တယ်ဆိုတဲ့အနေအထားမှာကိုယ့်ရဲ့လုပ်ငန်းကိုင်ငန်းပိုင်းနဲ့ပတ်သက်လို့လဲစိတ်ထဲမှာတွေးဝေစရာမျိုးနှစ်ခုပေါ်နေတယ်။ငါအလုပ်အစ်လုပ်ရင်ကောင်းမလားတို့ဒါမှမဟုတ်ရှင်ငါအလုပ်ကိုပြောင်းလုပ်ရင်ကောင်းမလားတို့ဒါမှမဟုတ်ရှင်ငါဒီလက်ရှိအလုပ်ကနေပြီးတော့တခြားဘလို့လုပ်ငန်းတွေကိုငါတိုးချိန်ကောင်းမလဲတို့စသဖြင့်စိတ်ထဲမှာတွေးဝေနေရမျိုးဖြစ်တတ်တယ်။ပြောချင်တဲ့သဘောတွေအောင်နားရလားကိုယ့်ရဲ့စီးပွားရေးပိုင်းနဲ့ပတ်သက်လို့ကိုယ့်ရဲ့အလုံးနဲ့ပတ်သက်လို့ကစိတ်နှခွဖြစ်တတ်တယ်ဗျာအလုံးအပြောင်းလဲအလုံးရှင်သလိုလိုဖြစ်တာမျိုးတွေအလုံးပြောင်းလုံးရှင်တာမျိုးတွေစိတ်ထဲမှာအလိုနေလေးတွေးဝေးနေရမျိုးလေးတွေအလုံးလေးတွေများနေတတ်တယ်ဒါကြောင့်မလို့ကိုယ်လုပ်ငန်းလက်ရှိပေါ့နော်ဒါမိတ်ဆွေပေါ့နော်လုပ်ငန်းတစ်ခုလုပ်နေရှိပါလိမ့်မယ်ဆိုတော့လက်ရှိဒီ3လပိုင်းထဲမှာ3လပိုင်းထဲမှာကျွန်တော်ပြန်ပြောရရင်နော်3လပိုင်းထဲမှာလက်ရှိရောက်နေတဲ့3လပိုင်းထဲမှာကိုယ့်ရဲ့လုပ်ငန်းကိုင်ငယ်ကံကံပိုင်းနဲ့ပတ်သက်လို့ဆိုလို့ရှိရင်၃လပိုင်းနဲ့မှာကိုယ့်ရဲ့လောကငါးပိုင်းနဲ့ပတ်သက်လို့ဆိုလို့ရှိရင်စိတ်တွေတွေးဝေတတ်ပါရင်ကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းအဝိုင်းကိုအယံကိုသတိထားရပါမယ်။ကိုနေနေတဲ့ပတ်ဝန်းကျင်သို့မဟုတ်ကိုလုပ်ငန်းလောက်ကိုင်းတဲ့ပတ်ဝန်းကျင်အယံကိုစိတ်ဒုက္ခပေးတတ်တဲ့သဘောတရားတွေမှာပါတယ်။စိတ်ထဲမှာတစ်ခုမဟုတ်တစ်ခုပြဿနာဖြစ်နေရမျိုးဗျာနားလည်လားအဲ့လိုပုံစံမျိုးဆိုတော့များသောအားဖြင့်က၃လပိုင်းနဲ့မှာကိုယ့်ရဲ့အလောက်ကိုင်းနဲ့ပတ်သက်လို့ရှိရင်ကိုလုပ်ငန်းလောက်ကိုင်းတဲ့ပတ်ဝန်းကျင်နဲ့ပတ်သက်ရင်အယံကိုသတိထားဖို့လိုအပ်မယ်ကာလာလေးတစ်ခုဖြစ်ပါတယ်။နော်โอเคနော်โอเคအလုံးကိုဖြစ်ပါတယ်ဆိုတော့နောက်တစ်ခုကငွေချေးပိုင်းလေးပြောကြရှိနော်โอเค like and share လေးလုပ်ထားပါအားလုံးပဲချစ်သူပါနော် Facebook group ရရှိမှာဆိုတော့ group ရမှာ share ထားလို့ရတယ် follow လုပ်ပြီးတော့မှာအားပေးသွားလို့မယ်ဆိုလည်းအားပေးလို့ရပါတယ်ဆိုတော့ like and share follow လေးလုပ်ပြီးတော့မှာအားပေးလို့ရပါတယ်ကျွန်တော်နာမည်နေသူပဲဖြစ်ပါတယ် Tara by နေသူ page ကအမေပဲဖြစ်ပါတယ်ဗျအာဆိုတော့ကျွန်တော်ဒီနေ့အခုလက်ရှိပြောပြပေးတဲ့အကြောင်းအလေးတွေက3လပိုင်းနဲ့ပတ်သက်လို့အခြေအနေလေးတွေပြောပြပေးတာဖြစ်ပါတယ်။နော်မှန်တယ်ဆိုလို့ရှိရင် like and share လေးလုပ်ပြီးတော့မှာအားပေးသွားပါအခုမှလာကြည့်ရသူတွေတရားချင်းစီတိုင်းကိုလည်းတခြားလေးနားထောင်ပေးဖို့အတွက်ကျွန်တော်ဒီနေ့ကလည်းမြေတားရက်ခံပါတယ်အာအလုံးမိတ်ထားကျွန်တော်လည်းသိကြမယ်ထင်ပါတယ်ဆိုတော့ဒေါ်ဝင်းကြီးမိန့်ကပါနော်โอเคပါဆိုတော့ကျွန်တော်နေ3လပိုင်းနဲ့ပတ်သက်လို့စီးပွားရေးပိုင်းလေးလောကငါးပိုင်းလေးပြီးသွားပြီဆိုတော့ကျွန်တော်အခြေအပိုင်းလေးကိုဆက်ပြီးမှပြောရအောင်ပေါ့နော်ဒါကတော့အလုံးစိတ်ဝင်စားကြမယ့်အရာဖြစ်ပါတယ်ဆိုတော့3လပိုင်းနဲ့မှာအခြေအနေပတ်သက်လို့ဆိုလို့ရှိရင်ကကျွန်တော်သူကဟိုပြင်ပပေါ့နော်ပြင်ပဆိုတာမျိုးကဥပမာနောက်တယောက်တွေးလို့တို့နောက်တယောက်တွေးလို့တို့ဘေးလူဂျာလူနှောက်လို့တို့ပြဿနာဖြစ်တာရေလို့မရှိဘဲနဲ့နှစ်ယောက်သားကြားထဲမှာချစ်သူရည်သားဖြစ်ချစ်သူရည်သားနှစ်ယောက်သားအကြားထဲမှာပြဿနာများတဲ့ကာလမျိုးပဲ။ဗျာများတဲ့ကာလမျိုးလို့ပြောမယ်ဆိုလို့ရှင်ပုံမှန်တယ်။ဒါကြောင့်မလို့ဒီ3လပိုင်းဆိုရဲဒေါတာလေးတွင်ကချစ်သူရည်သားရရှိတာမယ်ဆိုလို့ရှင်ကို့မှာချစ်သူရည်သားရှိထားမယ်ဆိုရင်အဲ့ကို့ရဲ့ချစ်သူရည်သားနဲ့ပတ်သက်လို့ကအရင်ကတတိထားပေးရပါ။ပြဿနာကြီးကြီးမားမားမျိုးမရှိဘဲနဲ့မထင်မဖဲနဲ့ပြဿနာတွေများနေတတ်တယ်။ဘာမှပြဿနာမဟုတ်ဘဲနဲ့ပြဿနာဖြစ်နေရတတ်တယ်။ချစ်သူရည်သားမရှိတာဥဆိုလို့ရှင်တော့ဒီလက်ရှိရောက်နေတဲ့3လပိုင်းကကို့အတွက်ငွေကြီးပိုင်းကိုပဲပို့ပြီးတော့မှအာယုံစူးတိုက်နေမဲ့နေရလေးဖြစ်ပါတယ်။ဆိုတော့3လပိုင်းအတော်ဆိုရဲအတော်တာလေးအတွင်းမှာကိုယ့်ရဲ့အချစ်ရေးကကိုယ့်မှာချစ်သူရည်သားမရှိထားဘူးဆိုရင်ကိုကအချစ်ရေးတဲ့ကိုစိတ်မရောက်နေပဲနဲ့ငွေကြီးပေါ်မှာစိတ်ရောက်နေတဲ့နော်အခုလက်ရှိဒီ live ကိုကြည့်နေမိတ်ဆွေရကွာချစ်သူရည်သားမရှိဘူးမို့လားဒီ3လပိုင်းထဲမှာအချစ်ရေးမှာစိတ်မရောက်ပဲနဲ့ငွေဝင်ဝင်မိုးအတွက်ကိုပဲပို့ပြီးတော့မှစိတ်ဦးစားပေးနေတတ်တယ်စိတ်ထဲမှာငွေလိုချင်တယ်အာငါပတ်ဆက်ရှာမယ်ငါအလုပ်လုပ်မယ်ဆိုတာကိုပဲစိတ်ထဲမှာတွေးနေတတ်တယ်နော်အဲ့လိုမျိုးဒါ3လပိုင်းအတွက်ဒါအခြေအနေပတ်သက်လို့ကျွန်တော်ပြောပြပေးတာနော်ငွေချင်းနဲ့ပတ်သက်လို့ကတော့ဒီ3လပိုင်းထဲမှာသတိထားမှာကျွန်တော် तू ကနှလုံး3လုံးလုံးတဲ့သူတွေသတိထားရမယ်ဒီ3လပိုင်းနေရပါတော့အဲ့ဒီ3လပိုင်းကိုစပြီးတော့မှရောက်ပြီဆိုတဲ့အနေထားကနေစပြီးတော့မှတက်တက်ဆိုင်အောင်လွှဲနေတတ်တယ်3လပိုင်းထဲမှာပေါ့နော်နှလုံး3လုံးလုံးတဲ့သူတွေချေးရငားတာလုပ်တဲ့သူတွေနှလုံး3လုံးအဲချေးရငားတာပါညာဒါမျိုးလူတွေဒီ3လပိုင်းကအញ្ញောင်းသတိထားမဲ့ကာလာမျိုးပဲမနဲ့ဆိုရင်ညလွယ်ညနေလွယ်ညနေဆိုမနဲ့ခင်းကိုလွယ်တော်တော်လေးကိုလွယ်နေတတ်တယ်ဆိုတော့နှလုံး3လုံးနေနေတဲ့ကကြတော့ဒီ3လပိုင်းနေမှာအញ្ញောင်းကိုသတိထားပေးရမယ်ကာလာလေးတစ်ခုဖြစ်တယ်ကိုထုံးရင်ထိုးရတယ်လွယ်တယ်ကွာကိုထုံးရင်6ထွက်တယ်ကွာ4ထုံးရင်8ထွက်တယ်ကွာအဲ့လိုကာလာမျိုးကြီးဖြစ်နေတတ်တယ်เนาะအဲ့ဒါဆိုတော့နှလုံး3လုံးထိုးတဲ့သူတွေအာသူတွေ3တွေဒိုင်ခံတဲ့သူတွေလည်းပါမယ်ထင်မယ်ပြတော့เนาะအဲ့လိုမျိုးသူတွေဆိုလို့ရှင်ကတတိထားပေးရမယ့်ကာလာလေးဖြစ်တယ်။ငွေရခြင်းနဲ့စိတ်ကိုရှေ့တန်းတင်နေတတ်တယ်။သုံးလပိုင်းနဲ့မှာเนาะငွေရခြင်းနဲ့စိတ်ကိုရှေ့တန်းတင်နေတတ်တယ်။ဥမာမိတ်ဆွေကနှလုံး3လုံးထိုးတယ်ဆိုလို့ရှင်လည်းအပျော်ထိုးတာမျိုးပဲနဲ့ငွေလိုခြင်းနဲ့ဆိုတဲ့စိတ်ဆန္ဒကြီးတစ်ခုနဲ့ထိုးနေတတ်တယ်။ဒီသုံးလပိုင်းနဲ့မှာဆရာရဲ့နှလုံးသုံးလုံးထိုးတာငွေဝင်ခြင်းလို့ထိုးတာပဲလို့ပြောတာတော့မှန်တယ်အဲသို့ပေမဲ့တခုရှိတာကိုယ့်ရဲ့စိတ်ထဲမှာဒီနှလုံးသုံးလုံးကနေပြီးတော့မှငွေလိုခြင်းနဲ့စိတ်အញ្ញံကိုပြင်းပြနေတတ်တယ်ဒီ3လပိုင်းထဲမှာကပေါ့နော်အဲဆိုတော့မိတ်ဆွေသတိထားမှာကကိုကနှလုံးသုံးလုံးထိုးတတ်တဲ့သူဖြစ်တယ်ဆိုလို့ရှိရင်ဒီ3လပိုင်းထဲမှာဒီကိုယ့်ရဲ့ဒီနှလုံးသုံးလုံးထိုးတဲ့နေရာမျိုးတွေမှာငွေလိုခြင်းတာကိုအဓိကမထားဘဲနဲ့
ငါကန်ဆန်းနေတယ်ဆိုတော့သဘောတရားနဲ့ထိုးမယ်ဆိုလို့ရှိရင်အဆင်ပြေတယ်ပြောခြင်းတဲ့သဘောတရားနားလေလားပြောခြင်းတဲ့သဘောတရားနားလေလားပြောခြင်းတဲ့သဘောတရားနားလေလားနှလုံးသုံးလုံးထိုးမယ်ဆိုလို့ရှိရင်အခုလက်ရှိမှာမိတ်ဆွေတွေရဲ့စိတ်ထဲမှာဒီ3လပိုင်းထဲမှာငွေလိုချင်တဲ့စိတ်ကြီးကိုရှည်ရန်တိမ်မှာနှလုံးသုံးလုံးထိုးနေမိတတ်တယ်နှလုံးသုံးလုံးဒိုင်ခံတဲ့သူဆိုလို့ရှိရင်လည်းဒီငွေလိုချင်တဲ့ဆိုရယ်စိတ်ဆန္ဒကြီးကိုပဲရှည်တန်းတင်ပြီးတော့မှဒိုင်ခံနေတတ်တယ်အခုလိုကာလမျိုးမှာအဆင်ပြေနေတယ်ဆိုရင်အဲ့လိုမထိုးနဲ့နှလုံးသုံးလုံးကိုငါကန်ဆန်းတယ်လို့ပဲစိတ်ထဲမှာသဘောထားပြီးတော့မှထိုးဒါဆိုလို့ရှိရင်တော့ဒီ3လပိုင်းထဲမှာအဆင်ပြေလိမ့်မယ်နော်အဲ့လိုမျိုးဒိုင်ခံတယ်ဆိုလို့ရှိရင်လည်းငါငွေလိုချင်တယ်ဆိုရယ်စိတ်ဆန္ဒကိုရှည်တန်းတင်တာမဟုတ်ဘဲနဲ့ငါအလုံးလုံးနေတယ်ဆိုရယ်သဘောတရားလေးကိုပဲရှည်တန်းတင်လိုက်မယ်ဆိုလို့ရှိရင်အဆင်ပြေဆိုတော့ဒီလိုကာလာမျိုး3လပိုင်းဆိုတော့ဒေါ်လာလေးပြန်မှာတတိထားမှာကဒါဒီနှလုံး3လုံးနဲ့ပတ်သက်လို့ပေါ့နော်ဒါလေးနဲ့တစ်ချက်တတိထားဖို့လိုနေမှာမျိုးလေးရှိပါတယ်အဲ့လိုမျိုးနောက်တစ်ခုနောက်ထပ်ငွေချေးပိုင်းနဲ့ပတ်သက်လို့တတိထားကြတခုရှိရယ်နော်အဲ့လိုမျိုးပြောပြမယ်ပြောပြမယ်အများကြီးပဲပြောပြမယ်ကျွန်တော်ကပြောစရာကြီးအများကြီးပဲကျွန်တော်အခုမှလည်းနေကောင်းလာတာဆိုတော့နေကောင်းမှလည်းကျွန်တော်ပြောနိုင်တာဟုတ်အဲ့လိုမျိုးပေါ့ဒီနေ့2ဒီတနေကုန်ပေါက်ပါတယ်โอเคပါဆိုတော့စဝမ်းတာပါတယ်ပေါက်တယ်ဆိုလဲနော်နော်အဲ့လိုမျိုးပါဆိုတော့ like share လေးလုပ်ထားပါနော် share လေးလုပ်ထားပါနော် like အသေးလေးပေးပြီးမှ share လေးလုပ်သွားနော်အားလုံးပဲကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်မနေ့ကပြောခဲ့ရေနော်၄နဲ့၅နဲ့ပြောရေဒီနေ့၅တလုံးပါ Okay ပါဆိုတော့ဆက်ပြောရအောင်ငွေကြေးနဲ့ပတ်သက်လို့ငွေကြေးနဲ့ပတ်သက်လို့ကတော့ကိုကအတိတ်ကဟာနဲ့ပတ်သက်လို့ပြဿနာတက်တယ်ကိုငွေနဲ့ကိုပြဿနာတက်နေတဲ့ကာလမျိုးဒီလိုကာလမျိုးကကိုငွေနဲ့ကိုပြဿနာတက်နေမဲ့ကာလမျိုးလက်ရှိရောက်နေတဲ့၃လပိုင်းကကိုငွေနဲ့ကိုပြဿနာတက်နေရဲဆိုတာလေကိုကတစုံတယောက်ကိုခြေထားလို့အဲ့ခြေထားတဲ့ဟာပြန်မရလို့စိတ်ရှုပ်နေတာမျိုးဖြစ်တယ်အဲ့ဒါပထမတစ်ချက်ငွေကြီးနဲ့ပတ်သက်လို့ဒါကြောင့်မလို့ငွေကြီးဒီ3လပိုင်းနဲ့မှာခြေရငားတာမလုံးနဲ့မကောင်းဘူးသတိထားဖို့လိုမှာငွေကြီးခြေရငားတာမျိုးလှုပ်ထားတဲ့သူပါမယ်ဆိုရင်အမြန်ဆုံးပြန်တောင်းမိတ်ဆွေကိုငွေနဲ့ကိုစိတ်ရှုပ်နေတတ်တယ်ကိုငွေနဲ့ကိုဆရာရဲ့ကျမမှာငွေလဲရှိရတာနဲ့စိတ်ရှုပ်နေရတာပါအဲ့လိုငွေဖြစ်နေတတ်တယ်ဗောနော်ဆိုတော့ဒါအိမ်မှာအရောက်တတိထားဖို့လိုနေမှာမျိုးလေးဖြစ်ပါတယ်ပြောရနားလေလားအဲ့လိုမျိုးနော်နောက်တစ်ခုကနှလုံးသုံးလုံးထိုးမယ်ဆိုလို့ရှိရင်လက်တလောကာလာတွင်းမှာငါနှလုံးထိုးတယ်သုံးလုံးထိုးတယ်လို့စိတ်ထဲမှာမမှတ်ထားနဲ့ငါကန်ဆန်းလိုက်ဦးမယ်လို့ပဲစိတ်ထဲမှာမှတ်ထားနောက်တစ်ခုကငါဒီနှလုံးသုံးလုံးထိုးတာကနေပြီးတော့မှဒီ3လပိုင်းထဲမှာဗောနော်ငါငွေဝင်ရမယ်လို့စိတ်ထဲမှာမထင်မှတ်ထားနဲ့ပြောခြင်းတဲ့သဘောတရားကငါငွေလိုတဲ့ဆန္ဒတစ်ခုကြောင့်ဒီဒူးဒီသတိဒီငါလုံနေတယ်လို့စိတ်ထဲမှာမမျော်မှန်းထားရင်ပိုအဆင်ပြေလိမ့်မယ်ကျွန်တော်ပြောခြင်းတဲ့သဘောတရားနားလည်လားဗျပြောခြင်းတာနည်းနည်းရှုပ်ရမ်းရှုပ်နေလားမသိဘူးအဲ့လိုမျိုးပြောခြင်းတဲ့သဘောတရားဗျာပတ်စံလိုခြင်းလို့နှလုံးသွင်းထိုးတာမဟုတ်ဘူးငါဒီတိုင်းမင်းငါကန်ဆန်းကြည့်တာအဲအလိုမျိုးလေးနဲ့ပဲလုပ်ဒါဆိုလို့ရှိရင်မိတ်ဆွေအဆင်ပြေတယ်အဲလိုမျိုးเนาะချဲတိုင်နေပါကြီးခံတဲ့သူတွေနှလုံးတိုင်နေပါကြီးလှုပ်တဲ့သူတွေဆိုလို့ရှိရင်လည်းဟိုပတ်စံလိုချင်တဲ့ဟာယူစိတ်ထဲမှာမထားနဲ့အဲငါအလုပ်တစ်ခုလုပ်နေတယ်ငါ business တစ်ခုယူ run နေတယ်လို့ပဲစိတ်ထဲမှာထားဒါဆိုလို့ရှိရင်ဒီ3လပိုင်းနဲ့မှာအဆင်ပြေတယ်เนาะပြောချင်တဲ့သဘောတရားနားလေလားကျွန်တော်ပြောရနားလေလားเนาะပြောချင်တဲ့သဘောတရားသဘောပေါက်လားเนาะတချို့သူတွေကတစ်ဖက်ပိတ်တွေရှိတယ်เนาะအဲလိုအားကြောင့်လို့ပြောချင်တဲ့သဘောတရားနားလေလားလို့ကျွန်တော်ပြန်မေးတာပါOkay ပါဆိုတော့ like and share လေးလုပ်သွားเนาะမှန်တယ်ဆိုလို့ရှင် like and share လေးလုပ်သွားပါဆိုတော့ကျွန်တော်လက်ရှိပြောပြနေတာကဒါ3လပိုင်းနေမှာဖြစ်နေမဲ့ကန်ရှင်တွေကိုပြောပြပေးတာပါနောက်ပိုင်းနေမှာကျွန်တော်ငွေဝင်သေးမဲ့ရရားတွေပြောပေးမယ်ပြီးလို့ရှင်ရရားတွေပေါ့เนาะဆက်မယ်ကျွန်တော်ပြောပြပါမယ်ရရားတွေအများကြီးပဲပြောပြပေးမယ်ကျွန်တော်မှာပြောစရာရရားတွေအများကြီးပဲလူကအနေနဲ့လေးနေမကောင်းနေလို့ကျွန်တော်မပြောနိုင်တာနေကောင်းရင်ကျွန်တော်ပြောတယ် Okay ပါဆိုတော့ဒီနေ့ကနေစပြီးတော့မှဒီ3လပိုင်းနေမှာငါနှလုံးထိုးထားတယ်လို့မပြောနဲ့ငါကန်ဆန်းထားတယ်လို့ပြောခြင်းတဲ့သဘောတရားနားလေငါကန်ဆန်းထားတယ်လို့ပြောနှလုံးထိုးတယ်လို့မသုံးနဲ့ငါကန်ဆန်းထားတယ်လို့ပဲသုံးဒါဆိုရင်တော့အဆင်ပြေလိမ့်မယ်တတိထားမိလားနှလုံးသုံးလုံးငါပေါက်မယ်ဆိုပြီးတော့မှစိတ်ထဲမှာရီရီမထိုးမယ်ဆိုမပေါက်ဘူးကွာမမျော်လင်မဲ့နဲ့သွားထိုးမှာပေါက်တာလေဟုတ်တယ်မလားပြောချင်တာနားလေလားမမျော်လင်မဲ့နဲ့ဘာလည်းမဟုတ်ဘဲနဲ့ငါထိုးလိုက်တာပေါက်သွားအဲ့လိုမျိုးလေအဲ့လိုမျိုးနားလေလားအဲ့လိုမျိုးဆိုတော့ငါကန်ဆန်းနေတယ်ငါကန်ကောင်ငါဆန်းကြည့်တာအဲဒါလိုမျိုးစိတ်ထဲမှာပဲသဘောထားမယ်ဆိုရင်အဆင်ပြေပေါ့နော်Okay ပါဆိုတော့နောက်နဲ့ကျွန်တော်ဘာတွေပြောစရာရှိလဲဆိုတော့ကျမ်းမာရေးပိုင်းပေါ့နော်ဆိုတော့ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့ကတော့ဒီ3လပိုင်းဝင်းကျင်ဆိုတော့အတောတာလေးတွေမှာကျမ်းမာရေးကလူတိုင်းနီးပါတော်တော်များများပေါ့နော်ပြဿနာဖြစ်တတ်တယ်ကျမ်းမာရေးနဲ့ပတ်သက်လို့တစ်ခုမဟုတ်တစ်ခုမှတော့ဖြစ်လိုက်ရမှကျင်တတ်နေဆိုတော့ကာလာမျိုးလေးမှာရောက်နေရမျိုးပြ
အဲ့ဆိုဒီညမှာတော့ပြန်ပြီးမှမေးခွန်းထုတ်เสียရှိရဆရာရဲ့ဒီလောက်တိယောဂတွေကများနေရလူတိုင်းကျမ်းမာရေးနေမကောင်းတာဖြစ်မှာပေါ့ဆိုတော့အဲ့လိုမျိုးမဟုတ်ဘူးဗျာတိတိတတာနေမကောင်းတာမျိုးတွေဖြစ်တတ်တယ်ဒီ၃လပိုင်းနဲ့မှကျမ်းမာရေးအရန်ကိုတတိထားဖို့လိုနေမှာတခုမဟုတ်တခုဖြစ်တတ်တယ်ခြေထောက်ချော်လဲတာထိခိုက်မိတာခလုတ်တိုက်တာဘာညာဖြစ်တတ်တယ်ပစ္စည်းပျောက်တာဖြစ်တတ်တယ်ပစ္စည်းပျောက်တတ်တယ်တိုင်ကယ်တော့တွေပါပျောက်သွားတယ်ဆရာကြီးကျမကားတော့ပျောက်သွားတာကျမဘယ်နေရာမှာအုံနာဘုတ်ထားမိလိုက်မှလည်းမသိဘူးဘယ်နေရာမှာစာချုပ်ထားမိမှမသိဘူးဆရာကြီးမေ့သွားတာပျောက်သွားတယ်ဆရာကျမလက်စွပ်ပျောက်သွားတယ်ရွှေပျောက်သွားတယ်ငွေပျောက်သွားတယ်စသဖြင့်ဆရာကျမပတ်စံဘယ်နေရာထားရတာမှမသိဘူးချစ်ဆောင်ကဒီနေရာလေးမှာထားရှိတယ်ဒီနေရာလေးမှာအခုပျောက်သွားပြီစသဖြင့်အဲ့လိုမျိုးပစ္စည်းပျောက်တာပတ်စံပျောက်တာတော့ပျောက်တာဘာညာအဲ့လိုအပျောက်ဆုံးတာတွေပေါ့နော်ကြပျောက်တာမျိုးတွေဘာညာဒါမျိုးတွေလည်းကျွန်တော်တွေဖြစ်တတ်တယ်ဆိုတော့ဒီကောင်နေမှာအရန်ကိုတတိထားဖို့လိုနေမှာမျိုးလေးရှိတယ်ပြီးတော့ကျမ်းမာရေးဘိုင်းကဆက်ဆက်ရတတိထားပေးရမှာကျမ်းမာရေးဘိုင်းကိုဆက်ဆက်ရတတိထားဆိုတော့ဟိုဘယ်ဟာကြီးကိုအဓိကထားပြီးမှတတိထားရမယ်လို့တော့ကျွန်တော်မပြောလို့ဘူးသို့ပေမဲ့ကျမ်းမာရေးဘိုင်းမှာလူရန်နီဘာကီးဆိုင်ပါတခုမဟုတ်တခုတော့ပြင်ဆင်မပြရမျိုးတွေရရှိတတ်တယ်ဒါတွေမှတတိထားဖို့လိုနေပါလိမ့်မယ်နော်